Barcode ဖန်တီးတဲ့နေရာပြပြမယ် Barcode ဖန်တီးဖို့အတွက်ကတော့အရန်ကိုလွယ်ကူတာဘယ်လိုရဲတဲ့ဒီမှာဆိုရင်တော့ Barcode ဖန်တီးဖို့အတွက်ဆိုအရင်ဆုံးညီမျှခြင်း double code အဲ့ဒီ double code ပြီးသွားပြီဆိုရင်တော့ into ထည့်တဲ့ double code ပြီးသွားပြီဆိုရင်တော့ဘာထည့်ရလဲဆိုတော့စကားဆက် m ပြီးဒီ Barcode ဖန်တီးမဲ့ code number ပေါ့နော်အဲ့ F3 ဆိုရင်ဒါမြန်မာပြည်ရဲ့ Barcode ပေါ့နော်အဲ့မှာဆိုရင်တော့A0 တို့ A5 တို့ဆိုရင်တော့ခြားသော country code တွေနဲ့သက်ဆိုင်တဲ့ barcode လေးတွေပေါ့နော်ပြီးတော့ပြီးဆိုရင်တော့ antimeter double code ပြီးရင် into double code ပြီးရင်အနာခောက်လိုက်ပါအနာခောက်ပြီးတော့ပြီးဆိုဒီ barcode ကိုကိန်းကနေကနေ barcode ကိုပြောင်းဖို့အတွက်ဒီနေရာမှာ font ပြင်ရတယ် font ပြင်ဖို့ font ပြင်ရပေါ့ font မှာလေသူ barcode နဲ့ထောက်ထားတဲ့ font ပဲတော့ဒီ font လေးပေါ့ဒီ font လေးကိုတော့ကိုပါတဲ့ကို install လုပ်ထားမှရပါမယ်အဲ့ဒီ font အတွက် install လုပ်ဖို့အတွက်လည်းအပေါ်က link ထဲမှာ drive မှာသွားပြီးတော့ down လိုက်ပါပြီးတော့ပြီးဆိုရင်တော့ဒီ font install လုပ်ပြီးတော့သုံးလိုက်ရပါပြီပြီးအနာခေါက်လိုက်မယ်အနာခေါက်လိုက်တဲ့ခါကျဒီနေရာမှာ barcode auto ပြောင်းထားပြီးသားပါအကေ site တွေပါတွေပြင်စရာရှိပြင်ပါတခုရပြီဆိုရင်တော့ fan နဲ့လေးသုံးခုလိုက်ရပါပဲ okay အားလုံးအဆင်ပြေကြပါစေ